မတ်လ24ရက်နေ့သတင်းစီစဉ်ကိုတင်ဆက်ပေးတော့မှာပါဒီနေ့သတင်းတွေမှာနောင်ဆောင်ရွက်မဲ့စောက်လုပ်ရေးလုပ်ငန်းတွေကိုဆောင်ရွက်ရမှာအရေးသွေးပြည့်စုံမှုအရေးကြီးကြောင်းပြည်ထောင်စုဝန်ကြီးအဖြစ်လွှတ်တော်ကအတည်ပြုထားတဲ့ဦးဝင်းခိုင်ပြောတယ်ဆိုတဲ့သတင်းအနေနဲ့အရရက်ကဖျားပူးလာရောက်သူတွေနဲ့စီကားခဲ့တဲ့ဇလွန်ပြည်တော်ပြန်ဖျားပွဲတော်ဆိုတဲ့သတင်းနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေခုံရုံးဥက္ကဋ္ဌအဖြစ်ဦးမျိုးညွန့်ကိုအမည်စရင်တင်သွင်းတယ်ဆိုတဲ့သတင်းအမြင့်ပေ2935ပေရှိတဲ့ကမ္ဘာအမြင့်ဆုံးအေဝရက်တောင်ထိပ်ကိုတက်ရောက်မဲ့မြန်မာနိုင်ငံသား3ဦးဆိုတဲ့သတင်းတွေပါဝင်ပါတယ်။ဆောက်လုပ်ရေးလုပ်ငန်းတွေကိုဆောင်ရွက်ရမှာအရေးသွေးပြည့်စုံမှုအရေးကြီးကြောင်းပြည်ထောင်စုဝန်ကြီးအဖြစ်လွှတ်တော်ကအတည်ပြုထားပြီးဆောက်လုပ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးအဖြစ်တာဝန်ယူဖို့သတင်းထွက်ပေါ်နေတဲ့ဦးဝင်းခိုင်ကမီဒီယာတွေကိုပြောပါတယ်။ဆိုတော့အရေးကြီးတာကတော့ဒီနောက်ဆောင်ရွက်မဲ့လုပ်ငန်းတွေကအရေးသွေးနဲ့ပြည့်စုံဖို့ပေါ့နော်။နောက်ပြီးတော့ဒီနိုင်ငံတော်ရဲ့ဒီလိုအပ်ချက်ဘယ်လိုခေါ်မလဲမြန်မြန်လိုတဲ့ဟာကိုမြန်မြန်ဆောင်ရရမှာပေါ့နော်ဒီရှိလိုအပ်မဲ့ဟာလည်းဒီရှိဆောင်ရရမှာပေါ့ဦးဝင်းခိုင်ကနိုင်ငံတော်ရဲ့လိုအပ်ချက်ကိုလိုက်ပြီးမြန်မြန်လိုတဲ့ဟာကိုမြန်မြန်ဆောင်ရရမှာဖြစ်ကရေရှည်ဆောင်ရွက်ရမှာကိုရေရှည်ဆောင်ရွက်ရမယ်လို့မတ်လ24ရက်နေ့ပြည်ထောင်စုလွှတ်တော်အစည်းအဝေးပြီးမှမီဒီယာတွေကိုပြောခဲ့တာဖြစ်ပါတယ်တာတူညီမျှဆိုတဲ့ policy တွေလည်းရှိပါတယ်နော်တနေရာတွေကြီးကောင်းလို့မဟုတ်ပါဘူးပမာတစ်ပြေလုံးမှရှိတဲ့priority တွေတော့ရှိတာပေါ့နော်ဦးစားပေးမှုတွေတော့ရှိတာပေါ့တိုးတော့မူလရည်ချက်ကတော့ဟိုသူတာစီကိုနာစီဒီလိုတခါမှတော့မရှိပါဘူးဆောက်လို့ရကဏ္ဍကတော့အရေးသွေးပါပဲအရေးသွေးတွေကောင်းအောင်ပြောရအောင်အခုလဲဟိုမရှိတာတော့မဟုတ်ပါဘူးတော်တော်လေးတော့ရှိနေပါတယ်ဒါဒီပုံမှန်ကျွန်တော်တို့က upgrade လုပ်ရမှာလေလုပ်ရမှာပေါ့ improve လုပ်ရမှာလေလုပ်ရမှာပေါ့နော်ဒီတဲ့ပို့ပြီးတော့လုံခြုံစိတ်ချရတဲ့အနေအထားမျိုးတွေရအောင်လုပ်ရမှာပေါ့ရန်ကုန်မန္တလေးအမြင်လန်းနဲ့ပတ်သက်ပြီးတော့လည်းပြန်လည်ပြင်ဆင်ပေးမယ့်အခြေအနေကိုသတင်းတော်တဦးရဲ့မေးမြန်းမှုပေါ်ဦးဝင်းခိုင်ကမဖြစ်မနေဆောင်ရွက်ရမယ့်လုပ်ငန်းဖြစ်တယ်လို့အခုလိုဖြေကြားခဲ့ပါတယ်။ဆရာခုဒီသတင်းတမန်လမ်းလို့ခေါ်နေရန်ကုန်ပြီးတော့လမ်းမကြီးပေါ်ဆရာအမြင်နဲ့နေ့တိုင်းနေပါတည်နေကြတဲ့ပုံမှာဆရာတို့ရောက်ပို့ပြီးရေးသွင်းမှုတွေလုပ်ဖို့လည်းရှိတာလောက်ရမှာပေါ့ဒါ definitely လောက်ရမှာလို့အခုပေါ့ဟုတ်ကဲ့ဒါအပြင်လုပ်ငန်းတွေဆောင်ရွက်ရမှာနေရာဒေသမရွေးတာတူညီမျှဆောင်ရွက်မှာဖြစ်တယ်လို့၎င်းကဆိုပါတယ်မန်အောင်မြင့်ပြည်တော်ပြန်ဖရာကြီးဗုဒ္ဓပူဇနီးယပွဲတော်ကိုတပေါင်းလာဇန်9ရက်နေ့ကနေတပေါင်းလာပြည့်ကျော်10ရက်နေ့အထိနှစ်စဉ်ကျင်းပပြုလုပ်နေရာလာဇန်13ရက်14ရက်နေ့လာပြည့်နေ့တွေမှာလာရောက်သူအလွန်များပြားခဲ့ပါတယ်။ဇလွန်ပြည်တော်ပြန်ဖရာပွဲတော်ကိုအနေနဲ့အရရက်ကလာရောက်သူလူဦးရေသိန်းချီရှိနေပြီးအရင်နှစ်တွေထက်ပိုမိုများပြားခဲ့တာဖြစ်ပါတယ်။ဖရာကြီးရဲ့ဂောဘကအဖွဲဥက္ကဋ္ဌဦးမြင့်စွေကဖရာပူများပြခဲ့တဲ့အခြေအနေကိုအခုလိုပြောပါတယ်။မနစ်ကတဲ့ဒီနှစ်ကတော့ဒီပူပြီးတော့လာတယ်။ဟိုဂျာကြီးကပူနေတဲ့ဂျားတွေကလူတွေကဒီနှစ်ကတဲ့ပူများတယ်။ကားတွေဆိုလို့ရှိရင်လည်းလမ်းကောင်းသွားတော့ဒီလာတဲ့ကားတွေကလမ်းတွေကရောင်မစည်းတိကလောက်ကနေစတယ်ဒီဘက်ထိ။ဒီဒီအင်းနမကိုပါကင်နေမှာကိုရက်လို့နေရာမရှိတော့တော့လမ်းဘေးတွေမှာရက်ထားတယ်ဆိုရင်ကြောကြီးပိတ်ကြတယ်ရှိအမလင်းကြဆိုရင်သူကတင်းကနန်းလောက်နည်းဆုံးရှိတယ်အပြင်ကွင်းထဲမှာအပြင်ကွင်းဆိုတာ12ဧကရှိတယ်အဲ့ကွင်းထဲမှာရှိရဲ့ဒီဈေးဆိုင်တွေရောဇက်ယုံတွေရောအကုန်လုံးဒီပြည့်တယ်အဇက်ယုံနေုံဆိုရှင်9နိုင်လောက်ကယုံဖွင့်ပြီးကြရတယ်ဒီပိတ်ကရမ်းများတဲ့ခါကျတော့အကုန်ဖွင့်ပြီးကြရတယ်အခုလဲကွင်းထဲမှာဒီလင်ကြားကြီးရှိတယ်ဒီမှာနားနေတဲ့ခေါင်းတန်းတွေထဲမှာနားနေတဲ့လူတွေဆိုရင်လည်းခေါင်းတန်းတွေပေါ်မှာကူနေရာမရှိတော့လို့ဒီနတ်လန်းတွေထဲမှာအရေးရှိတဲ့နေရာတွေမှာအခုထိုင်ပြီးတော့အကုန်လုံးနားနေကြတယ်။နောက်ဘက်ပါလို့ထော်လာကြီးတွေဆိုတဲ့အကုန်လုံးပြည်တယ်။ဒါကလမ်းကဒီဘက်ကရန်ကုန်နဲ့ဇလွန်လမ်းနေမှုပဲနဲ့ဒီဘက်ကပြင်းမကုန်းနဲ့ဇလွန်လမ်းရတယ်။အခုလမ်းကြီးဖြစ်နေတဲ့ခါကျတော့အဲ့ဒီဘက်ကနေလာတဲ့ပြင်းစမ်းမျိုးနယ်တွေကလာတဲ့လူတွေကလည်းအဲ့ကုန်းနဲ့နားနေတာဆိုထော်လာကြီးတွေဆိုရင်မနှစ်ကတည်းကတောရွာတွေကတက်တက်ထော်လာကြီးတွေနှစ်ကတည်းကများတယ်။ကုန်းထဲမှာလည်းအကုန်လုံးပြည်ပြီးထော်လာကြီးရက်ဆန်နေရမှရှိတချို့ဆိုရင်ဘုံကြီးကြောင်းမွေးနေတဲ့မှာရရတဲ့အထိဖြစ်နေတယ်ဒီပိတ်တဲ့အနေနဲ့ကတော့ခံမကြည့်တော့တင်းကနန်းထင်ပါလို့ရှိတယ်။တပေါင်းလာပြည့်နေ့မှာတော့အနေနဲ့အရရက်ကဖျားဖူးသူတွေနဲ့စီကားနေကြတာဖြစ်ပါတယ်။အဆိုပါဖျားပွဲမှာဖျားကြီးပရဝံအတွင်းကွင်းနဲ့အပြင်ကွင်းရှိယာနဲ့ချီတဲ့ဆိုင်ကန်းကဈေးတွေတွေကသတ်မှတ်နှုန်းထက်ဆိုင်ကန်းကတွေပုံမပေးဆောင်ရမှုတွေရှိခဲ့တယ်လို့ဝေဖန်မှုတွေရှိခဲ့တာဖြစ်ပါတယ်။မတ်လ24ရက်နေ့ကကျင်းပတဲ့ပြည်ထောင်စုလွှတ်တော်မှာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေခုံရုံးဥက္ကဋ္ဌအဖြစ်ဦးမျိုးညွန့်ကိုအမည်စရင်တင်သွင်းခဲ့ပါတယ်။ပြည်ထောင်စုလွှတ်တော်နာရီကမန်းဝင်းခိုင်တန်းကလွှတ်တော်ကိုတင်ပြခဲ့ရမှာ
နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခုံရုံးအဖွဲ့ဝင်တွေအဖြစ်တမရအဖြစ်ရွေးချယ်တင်မြှောက်ခံထားရသူဦးထင်ကျော်ကဦးညင်ညီဦးမြင့်ဝင်းနဲ့ဦးမျိုးမြင့်တို့ကိုအမည်စရင်းတင်ခဲ့ပြီးပြည်သူ့လွတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ကဦးမျိုးညွန့်ဦးခင်မောင်ချိုနဲ့ဒေါခင်ထေးကျော်တို့ကိုအမည်စရင်းတင်ခဲ့ကအမျိုးသားလွတ်တော်ဥက္ကဋ္ဌမန်းဝင်းခိုင်တန်းကဦးတွာကျင်ပေါင်းဒေါ်လမျိုးနဲ့ဦးကျော်စန်းစုစုပေါင်း၉ဦးတို့ကိုအမည်စရင်းအသီးသီးတင်ခဲ့ကြောင်းပြောကြားခဲ့ပါတယ်။အဲ့ဒီအဖွဲ့ဝင်၉ဦးတည်းကပြည်သူ့လွတ်တော်ဥက္ကဋ္ဌအမည်စရင်းတင်သွင်းခဲ့တဲ့ဦးမျိုးညွန့်ကိုခုံရုံးဥက္ကဋ္ဌအဖြစ်ရွေးချယ်ထားတာဖြစ်ကြောင်းပြည်တော်စုလွတ်တော်နိုင်ငံကလွတ်တော်ကိုတင်ပြခဲ့ပါတယ်။နိုင်ငံတော်တမအဖြစ်ရွေးချယ်တင်မြှောက်ခံထားရသူကရွေးချယ်ထားတဲ့အဖွဲ့ဝင်၃ဦးကတော့၁ဦးညီညီ၂ဦးမြင့်ဝင်၃ဦးမျိုးမြင့်ပြည်သူ့လွတ်တော်ဥက္ကဋ္ဌကရွေးချယ်ထားတဲ့အဖွဲ့ဝင်၃ဦးကတော့၁ဦးမျိုးညွန့်၂ဦးခင်မောင်ချူသုံးဒေါခင်ထေးကျော်မြို့သားလွတ်တော်ဥက္ကဋ္ဌကရွေးချယ်ထားတဲ့အဖွဲ့ဝင်သုံးဦးကတော့၁ဦးတွာကျင်ပေါင်း၂ဒေါ်လှမျိုးနွယ်၃ဦးကျော်စန်းတို့ဖြစ်ပါတယ်အထက်ပါပုံပုပ်ပုံ၉ဦးနဲ့ပြည်သူ့လွတ်တော်ဥက္ကဋ္ဌကရွေးချယ်ထားတဲ့ဦးမျိုးညွန့်အားဥက္ကဋ္ဌဖြစ်တာဝန်ပေးရဖို့ပြည်တော်စုလွတ်တော်သို့တင်ပြထားပါတယ်အစီအစဉ်ခုနှစ်ဖြစ်ပါတယ်ပြည်တော်စုလွတ်တော်ကိုယ်စားလှယ်များခင်ဗျာနိုင်ငံတော်တမအဖြစ်ရွေးချယ်တင်မြှောက်ခံထားရသူကအဆိုပြုတင်ပြတဲ့နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာပုံရုံးဥက္ကဋ္ဌနဲ့အဖွဲ့ဝင်များရဲ့အမည်စင်းနဲ့ဆက်လက်ပြီးခန့်အပ်သဘောတူသောကြေညာခြင်းသို့မဟုတ်ကန့်ကွက်လိုတဲ့လွတ်တော်ကိုယ်စားလှယ်များရှိပါကကန့်ကွက်ကြောင်းအဆိုတင်သွင်းခြင်းတို့ကို2016ခုနှစ်မတ်လ28ရက်ဒီနေ့လာနေနာနဲ့ဆယ်နိုင်မှာကျင်းပပြုလို့မယ်ပြည်တော်စုလွှတ်တော်စည်းရုံးမှာဆောင်ရွက်မှာဖြစ်ပါတယ်အဲဒီလိုရွေးချယ်ထားမှုတွေနဲ့ပတ်သက်ပြီးဆွေးနွေးလို့တဲ့လွှတ်တော်ကိုယ်စားလှယ်တွေကိုလွှတ်တော်နိုင်ရကကဖိတ်ခေါ်ထားတာဖြစ်ပါတယ်အမြင့်ပေ2935ပေရှိကမ္ဘာအမြင့်ဆုံးအေဝရက်တောင်ထိပ်ကိုမြန်မာနိုင်ငံ Technical Climbing Club of မြန်မာအဖွဲ့ကကိုပြဖြူအောင်ကိုဝင်းကိုကိုနဲ့ကိုညီညီအောင်တို့အသုံးကတက်ရောက်မှာဖြစ်ပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးသတင်းစာရှင်းလင်းပွဲတရက်ကိုရန်ကုန်မြို့လှိုင်မြို့နယ်အင်းစိတ်လမ်းမကြီးရှိရန်ကုန် United အကစားကွင်းရဲ့အစည်းအဝေးခန်းမှာမတ်လ24ရက်နေ့ကကျင်းပခဲ့ပါတယ်။ Erect တောင်ပေါ်ကိုတက်တဲ့အခါသူတို့အသုံးဦးအပြင်ပြည်ပကကိုညီထောက်ပံ့ပေးမဲ့လူ80ခန့်လိုက်ပါမှာဖြစ်ပြီးသူတို့ထဲက Erect တောင်ကိုတက်ဖူးသူတွေလည်းပါဝင်မှာဖြစ်ပါတယ်။ယခင်ကတောင်တက်ခီးစဉ်တွေမှာတော့အလွန်ဆုံးရက်40ကြာအထိတက်ရောက်ဖူးခဲ့တာဖြစ်ပြီးယခု Erect တောင်ရဲ့တောင်တက်ခီးစဉ်ကြာချိန်ကတော့64ရက်ခံမှန်းထားပြီးပြင်ဆင်ချိန်နေတဲ့ဆိုပါက3လခန့်ကြာမယ်လို့ခံမှန်းထားတာဖြစ်ပါတယ်။အခု Erect တောင်တက်မဲ့3ဦးအနေနဲ့ပြည်တွင်းမှာရှိတဲ့နာမည်ကြီးတောင်တွေအပြင်ပြည်ပကနာမည်ကြီးတောင်တွေကိုတက်ဖူးသူတွေဖြစ်ပါတယ်။အခုလိုကမ္ဘာအမြင့်ဆုံး Erect တောင်ကိုတက်မဲ့3ဦးထဲက2ဦးဖြစ်တဲ့ကိုညင်ညီအောင်ကလည်းတောင်ပေါ်ကိုတက်ဖို့အတွက်ပြင်ဆင်ထားတဲ့အကြောင်းကိုအခုလိုပြောပါတယ်။တက်ဖို့ဘာတွေပြင်ဆင်ထားလဲဆိုတော့ဒီအားကြီးက long term process ကြီးဗျ။ကျွန်တော်တို့3ယောက်ဒီဟို part time climber တွေမဟုတ်ဘူး။တစ်ခါလေတောင်တက်တဲ့လူတွေမဟုတ်ဘူး။ကျွန်တော်တို့ဒီအမြဲတမ်း climber တွေဖြစ်တယ်။2010လောက်ကနေစ2010ကိုဝင်းကိုကိုဆိုလို့ရှိရင်2010ကနေတောင်တက်ရှင်မျိုးစလုပ်ပါတယ်။6နှစ်ပြည့်လို့ရှိပါတယ်။ကျွန်တော်နဲ့ပြည့်ဖြူအောင်ဒီ2005ခုနှစ်ကနေပြီးအချိန်တောင်တက်တဲ့ဝင်ပြီးတော့စဉ်ဆက်မပြတ်နှစ်တိုင်းခီးနေသွားလေ့ကျင့်ရေးတွေလုပ်ကိုယ်တိုင်လည်း research တွေsub study တွေလုပ်ထားတယ်။အဲ့ဒီခါကျောင်းကျွန်တော်တို့ရဲ့ preparation ကိုတို့တို့နဲ့လိုရင်းရအောင်ပြောရမယ်ဆိုရင် at least 10 year is background experience ရှိပါတယ်ဆယ်နှစ်ဒီတောင်တက်အတွေ့အကြုံရှိပါတယ်ဆယ်နှစ်အတွေ့အကြုံအပြင်ကိုကျွန်တော်တို့2013ခုနှစ်ကနေပြီးတော့ Erect တောင်ကြောင်ကျွန်တော်တို့ဒေသချာချာသူဒေသနာလုပ်ထားပါတယ်အဲကြောက်သွားတွေအစားဥပမာဆိုရင် yellow band ဆိုလို့ရှိရင်ထုံးကြောက်လောက်အောက်က barren rock ဖြစ်ဒီ granite အဲ့လိုမျိုးအစားတွေအပြင်ကျွန်တော်အသေးစိတ်ကိုကျွန်တော် research လုပ်ထားတာက3နှစ်ရှိပါတယ်ဒီ data တွေလေ့လာထားတာအပြင်းထန်လေ့ကျင့်ရင်ကတော့6လရှိပါတယ် Erect တီးတန့်ကျွန်တော်တို့ max တွေပါတက်ပြီးတော့လေ့ကျင့်တာကတော့6လရှိပါဒါပေမဲ့ကျွန်တော်တို့ကတော့ဒီစနေလုံးမှာတောက်လျှောက်နေတိုင်းလမ်းလျှောက်အဲ့လိုမျိုးဒီကူစသည်ဖြင့်အဲ့လိုလေ့ကျင့်တာလို့ဆိုတော့ကျွန်တော်တို့10 year experience 3 year research နဲ့ 6 month intense training တော့အရင်ကို intense training 6လရှိပါတယ်ခုလောစင်မှာကတော့ကျွန်တော်တို့ဟိုဘက်ချမ်းမှာဒီတောင်တက်ဘက်ချမ်းမှာဘာတွေပြင်ဆင်ထားလဲဆိုလို့ရှိရင်ဒါမဲ့ expedition တွေမှာ Erect တောင်တက်လို့ရှိရင်လူတိုင်းကအောက်ဆီဂျင်ဘူး3လုံးမဲ့သုံးတယ်ခင်ဗျာကျွန်တော်တို့ဒီပတ်စံပို့ပေးပြီးတော့အောက်ဆီဂျင်ဘူး2လုံးအပူဝယ်ထားပါတယ်အောက်ဆီဂျင်ဘူး5လုံးဝယ်ထားပါတယ်အောက်ဆီဂျင်ဘူး5လုံးဝယ်ထားတဲ့အတွက်ကြောင့်အကယ်၍ပထမ push မှာပထမရက်တစ်ခေါက်သွားတက်တဲ့အခါမှာအကြောင်းကြောင်းကြောင့်လူတွေက
ยาดีก็ดูมันกำลังเปลี่ยนเส้นลายกันเสียง multiple attempt เราลุยยาวจนเราเอาสิ่งนั้นลงไปไว้ท้ายแต่ไปแต่จนเราสมัยเอาสิ่งงาลงชีไอ้ข้าจะเอาเกี่ยวกับเข้าที่เนี่ยไม่เอาแค่ที่เชื่อจนเรา multiple attempt เราลุยยาวเอเวอร์ตองเทโกตัมเมคีเซมาโดนัลด์ตึงงาลงเราคงจะไม่รู้คำนั้นทั้งที่กงจ้าเซดีก็รอทูฟังเลชิงกับกุญย์ตัวเมลูเลตียาวันเองเอเวอร์ตองเทมานั่งเงินกับแลนด์ก็ใส่ทูทามิเมย์มีมานั่งเงินกับแลนด์ใส่ทาร์ดามิชิดีราจอมมีมาดูนั่งเงาลงเอโกซามิโอเน အခုလိုတက်ရောက်မှဖြစ်တယ်လို့လည်းသိရပါတယ်။အေဝရတောင်ထိပ်ကိုတော့လာမယ့်မေလ၄ရက်နေ့ကနေ23ရက်နေ့ကနေ 23ရက်နေ့ကစတင်မှာဖြစ်ပါတယ်။